အားလုံးပဲမင်္ဂလာပါကျွန်တော်ဒီတကမျှဝေပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ Microsoft Office Excel မှာ VBA ကိုအသုံးပြုပြီးတော့ Stopwatch နိုင်တစ်လုံးပြုလုပ်တဲ့ဒီသင်ခန်းစာကိုကျွန်တော်မျှဝေပေးမှာဖြစ်ပါတယ်။ဟုတ်ပြီအဲ့တော့ကျွန်တော်ဒီနေရာမှာ blank workbook တစ်ခုကိုယူလိုက်မယ်။ယူပြီးတဲ့အခါကျလို့ရှိရင်ကျွန်တော်ဒီနေရာမှာအခုကိုလိုချင်တဲ့ set ကွက်တစ်ခုကိုပေါ့နော်။ဥပမာဆိုရင်ကျွန်တော်ဒီနေရာမှာ V2 set ကွက်ကိုထားလိုက်နော်။ V2 set ကွက်ကိုထားပြီးတဲ့အခါမှာ set ကွက်ရဲ့အချင်းအကျယ်အနေထားတော့ပိုပါဘူးကိုလိုချင်လောက်တဲ့ size အနေထားကိုကျွန်တော်ဒီမှာ row column ကိုချဲလောက်လိုက်နော်။ချိန်ပြီးတဲ့အခါကျလို့ချင်းဒီထဲမှာကျွန်တော်တို့ဘာသာရေးမလဲဆိုလို့ချင်းကျွန်တော်က9 minute second သွားမှာပြောတဲ့အတွက်00 column ပြီးတဲ့အခါမှာ00 column 00ပေါ့နော်ဒါကတော့ကျွန်တော်တို့အတိတ်ဘက်က9 minute second ဖြစ်တယ်အဲ့တော့ကျွန်တော်တို့ခြေဆုံးက0ကတစ်လုံးနဲ့ဖြစ်သွားတာကိုတွေ့ရလဲဒီနေရာမှာလည်း12နာရီရမှာစသဖြင့်ပြတယ်အဲ့လိုဆိုလို့ရှိရင်ကျွန်တော်တို့က format ပြန်ချိန်မှာဖြစ်တဲ့အတွက်ဒီပေါ်မှာ right click ထောက်ပါထောက်ပြီးတဲ့အခါမှာကျွန်တော်တို့ format cell ကိုသွားလိုက်နော်သွားပြီးတဲ့အခါကျရင်ဒီ format cell ဆိုတဲ့နေရာမှာဒီပေါ်ကထိပ်ဆုံးမှာကျွန်တော်တို့ h စလုံးနဲ့ဖြစ်နေတဲ့ဟာကိုကျွန်တော်တို့ h ကိုနှလုံးရိုက်လိုက်မယ်ရိုက်ပြီးတဲ့အခါမှာ okay ပေးလိုက်ဒါဆိုကျွန်တော်တို့0နှလုံးခြေဆုံးမှာပေါ်လာမှာဖြစ်ပါတယ်အဲ့တော့မှကျွန်တော်ဒီနေရာမှာဖောင့်နေပါတွေကိုကိုလိုချင်လောက်တဲ့ဖောင့် size အနေထားကိုပြင်မယ်ပြီးကျွန်တော်တို့ဒီမှာအလယ်မှာစင်တာထားမယ်နော်ဒါကတော့ကိုလိုချင်လောက်တဲ့ပုံစံမျိုးကိုချက်ချက်လို့ပြင်ပါဗျာနော်ဟုတ်ပြီပြီးတဲ့အခါကျလို့ရှိရင်ကျွန်တော်တို့ကဒီဟာလေးကိုနောက်ခံ color တွေပါပြီးဖိချင်တယ်ဆိုတော့ကိုလိုချင်တဲ့ color ကိုဖိလိုက်နော်ဒီလိုမျိုးလေးကျွန်တော်လုပ်လိုက်မယ်ဒီတဲ့အခါကျရင် developer tab ကိုသွားပါ developer tab ကတော့ဘယ်လိုခေါ်လဲဆိုလို့ရှိရင်ကျွန်တော်ဒီမှာချိန်တဲ့ဒီပေါ် tab တစ်ခုကိုမှ right click ထောက်လိုက်ပြီးတဲ့အခါမှာ customize the ribbon ကိုသွားမယ်ဒီလိုမျိုးပေါ်လာတယ်ဆိုရင်ကျွန်တော်ဒီမှာ developer tab ကိုအမှန်ကျပေးပြီးရင် okay ပေးလိုက်မယ်ဆိုဒီ developer tab ကိုရလာမှာဖြစ်ပါတယ်အဲ့ကကြတော့မှကျွန်တော်ဒီနေရာမှာ control ခုတွေရပြီး insert ကိုတစ်ချက်နှိပ် insert ရဲ့ down arrow တွေရပြီးတော့မှကျွန်တော်ဒီမှာ command button တစ်ခုကိုယူလိုက်နော်ပြီးပြီးတဲ့အခါကျရင်ဒီနေရာမှာကိုထားကျင်လောက်တဲ့အနေထားကိုလိုချင်လောက်တဲ့ size အနေထားကိုမောက်ကလေးနဲ့ပြီးဆွဲလိုက်နော်ဆွဲပြီးတဲ့အခါကျရင်ဒီမှာ property ဆိုတာကြည့်တယ် property ကိုတစ်ချက်နှိပ်ပြီးတဲ့အခါမှာဒီ command button 1ဆိုတဲ့နေရာမှာကိုပေးကျင်တဲ့နာမည်တစ်ခုကိုပေးကျွန်တော်ဒီနေရာမှာ start ဆိုပြီးပေးပြီးပြင် enter ခေါက်လိုက်enter ခေါက်ပြီးတဲ့အခါမှာဖောင်းနေပါတွေကိုကျွန်တော်တို့ဖောင်း size တွေနဲ့ပါကြိုက်တာချိန်ပေါ့နော်ကျွန်တော်ဒီနေရာမှာဘိုးထားလိုက်မယ်ပြီးတဲ့အခါမှာ18 set လောက်ထားပြီး okay ပေးလိုက်မယ်နော်ဒီလိုပုံစံမျိုးလေးကျွန်တော်တို့ရလာမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ border တစ်ခုပေါ့နော်အဲ့ဒါပြီးသွားတဲ့အခါကျရင်သူ့ကိုကျွန်တော်ပေးလိုက်မယ်ပေးပြီးတဲ့အခါမှာ keyboard ကနေကျွန်တော် control key ကိုပြီးပြီးအောက်ကိုနောက်ထပ်တစ်ခုထပ်ဆွဲလိုက် copy ပွားလိုက်တယ်ပေါ့ဗျာနော်နှစ်ခုထားမယ်တို့လည်းကျွန်တော်တို့ property ကိုနှိပ်မယ်ဒါဆိုကျွန်တော် command button 2ဆိုပြီးဒီနေရာမှာတွေ့ရတယ်နော်အဲ့တော့မှဒီမှာ start ဖြစ်နေတဲ့ဟာကိုကျွန်တော်ကဗာနာမည်တစ်ခုကိုပေးလိုက်မယ် IESED ပေါ့နော် reset ဆိုပေးလိုက်မယ်ပြီးရင် enter ခေါက်လိုက်မယ်ဒါဆိုကျွန်တော် command button နှစ်ခုရပြီဖြစ်ပါတယ်အဲ့တော့မှကျွန်တော်တို့ကတရားကို grid line လေးတွေကိုဖြောက်ပြလိုက်မှဖြစ်တဲ့အတွက်ကျွန်တော် view လေးကိုသွားလိုက်မယ်ပြီးရင် grid line ကိုဖြောက်လိုက်မယ်ဒီပုံစံလေးဖြစ်သွားပြီပေါ့နော်ဖြစ်သွားပြီဆိုတဲ့အခါကျလို့ရှိရင်ကျွန်တော်တို့ဒါ VBA စပြီးရေးလို့ရပြီအဲ့တော့ VBA ရေးတဲ့အခါကျလို့ရှိရင်ကျွန်တော်တို့ဘယ်လိုရေးလဲဆိုတာ VBA ကုတ်ကနည်းနည်းလေးများတာဖြစ်တဲ့အတွက်ကျွန်တော်ဒီဗီဒီယိုတစ်ပုဒ်တည်းလည်းဖြစ်သွားအောင်ရေးထားပြီးသားဟာကိုပဲကျွန်တော်တို့ရှင်းပြပေးမှဖြစ်တယ်နော်အသေးစိတ်ကျွန်တော်လိုက်ပြီးတော့မပြောတော့ဘူးတင်တန်းမှာဆိုရင်တော့ကျွန်တော်တို့အသေးစိတ်တစ်ခုချင်းစီတော့ရှင်းတယ်ပေါ့နော်ဒီမှာတော့ကျွန်တော်အချိန်ကိုငဲညာပြီးတော့အသေးစိတ်မရှင်းတော့ဘူးရေးထားပြီးသားကုတ်ကိုပဲကျွန်တော်ပြပြီးတော့ရှင်းပြပေးနော်အဲ့တော့ကျွန်တော်တို့ပထမဆုံးစရေးမယ်ဆိုရင်ဒီ start button ပေါ်မှာတစ်ပတ်ကလေးနှိပ်လိုက်မယ်နော်နှိပ်လိုက်တဲ့အခါကျရင်အခုလိုပုံစံမျိုးကြာလာတယ်အဲ့ဒီအခါမှာဒီပေါ်မှာလည်းကျွန်တော်တို့တွေ့ရမယ့်ပုံစံဒီ private set command button 1 click ဆိုပြီးတော့တွေ့ရတယ်နော်အဲ့ဒီထဲမှာမှကျွန်တော်တို့က VBA ကုတ်ကိုစပြီးတော့ထည့်မှာဖြစ်တယ်အဲ့တော့ကျွန်တော်ဘယ်လိုထည့်လဲဆိုတာကိုကြည့်ကြည့်လိုက်အောင်နော်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့ဒီမှာ VBA ကုတ်တွေကိုအခုလိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီနေရာမှာ private set command button 1ဒါ command button 1ခုနတစ်ပတ်ကလေးနှိပ်လိုက်တဲ့အခါမှာပေါ်တယ်ဒီအောက်ထဲမှာကျွန်တော် command button 2နော် button နှစ်ခုကိုကျွန်တော်တို့ယူထားတယ်အဲ့တော့ပထမဆုံး command button 1ကိုကျွန်တော်တို့ကြည့်ကြည့်လိုက်အောင်နော်အဲ့တော့ကျွန်တော်ဒီနေရာမှာ is နဲ့စာထားတယ် is တကယ်လို့ဖြစ်ခဲ့မယ်ဆိုရင်ကျွန်တော်တို့ sheet 1ထဲမှာ command button 1ခက်ရှင်အဲ့ထဲမှာပေါ်လာမယ့်စာသားကကျွန်တော်တို့ start နော်ခုနကကျွန်တော်ဒီမှာနာမည်တွေပေးထားတယ် start လို့ပေးထားတယ်ဒါလို့အဲ့ဒီနေရာမှာကျွန်တော်တို့ဘာနာမည်ပေးသည်ဖြစ်သည်မပေးသည်ဖြစ်သည်ကြိုက်တယ်လို့ထားလို့ရတယ်အဓိကကျွန်တော်ဒီနေရာမှာ VBA ရေးတဲ့အခါမှာ VBA ရဲ့ညွှန်ကြားချက်တွေလည်း start လို့ပေးထားတာဖြစ်တဲ့အတွက်ချိန်တွေကျွန်တော်တို့ start ဆိုပြီးပေါ်နေလိုက်ပြီနော်အဲ့လိုမှမဟုတ်ဘူးဆိုရင်ကျွန်တော်ဒီမှာ or ခံပြီးတော့ရေးထားတယ်တကယ်လို့ကျွန်တော်တို့ကရက်လိုက်ပြီးတဲ့အခါကျမှနောက်တစ်ကြောပြန်စမယ်ဆိုလို့ရှိရင် return ဆိုပြီးတော့ပေါ်ပါဆိုပြီးအဲ့ဒီ button ထဲမှာပဲနာမည်နှစ်မျိုးเนาะ start နဲ့ return ဆိုပြီးနှစ်မျိုးပေါ်အောင်ကျွန်တော်ဒီမှာရေးထားတယ်ဒါ VBA ပထမဆုံးအကြောင်းရဲ့အဆုံးပဲဖြစ်ပါတယ်နော်အဲ့ဒါလေးကြည့်ထားမယ်နောက်တစ်ခုကကြတော့ဒီဘက်ထဲမှာကျွန်တော်တို့ခရီးရေးထားတယ်နော်ဒါကတော့ကျွန်တော်တို့ကတကယ်လို့ကျွန်တော်တို့ command button 1 caption ထဲမှာ post တော့เนาะရက်လိုက်ပြီးတဲ့အခါကျလို့ရက်မဲ့တွားနေတဲ့အခါမှာ command နိုင်တွားနေတဲ့အချိန်မှာရက်လိုက်ချင်တယ်ဆိုရင် port တော့မဟုတ်ရင် store အဲ့ဒီနှစ်ခုမြင်ဆောင်ပုံစံလေးပေါ်သေးခြင်းတဲ့အတွက်ဒီမှာရေးထားတာဖြစ်တယ်အဲ့လိုပေါ်နေတဲ့အခါကျလို့ရှိရင် button ရဲ့နောက်ခံကာလာသည်ကျွန်တော်တို့အနီရောင်ဖြစ်ပြီးတော့စာသားရဲ့ကာလာသည်အဖြူရောင်ဖြစ်ပါသည်ဆိုပြီးရေးထားတာဖြစ်ပါတယ်နော်ဒီနှစ်ကြောင်းကကြတော့ဒီကောင်ကတော့ true for ကတော့ဒီ command button 2ကပြီးတော့ဒါ control လုပ်ထားတဲ့အပိုင်းဖြစ်တယ်ပြီးမှပြန်ရှင်းပြမယ်နော်အဲ့လိုမှမဟုတ်ဘူးဆိုရင်ဒီမှာ s ဆိုပြီးရေးထားတယ်
အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့က return ဆိုပြီးတော့ပေါ်နေခဲ့မယ်ဆိုရင် command button 1နဲ့မှာ return ဒါရက်ထားတဲ့အချိန်မှာ return လို့ပေါ်နေလိုက်မယ်နော်အဲ့လို return လို့ပေါ်နေတဲ့အခါကျရင် command button ရဲ့ color ဒီအစိမ်းရောင်ဖြစ်ကြမယ်နောက်က color ဒီအစိမ်းရောင်ဖြစ်ပြီးစာသားဒီကျွန်တော်အဖြူရောင်ကိုအနက်ရောင်ကိုထားထားတယ်ပေါ့နော် black ဆိုပြီး color ကိုထားထားတယ်အဲ့တော့ဒီဘောကနှစ်ခုကတော့ကျွန်တော် command button တွေ command button 1အတွက်ကို formula မဲ့စာသားအတွက်ရေးထားတာဖြစ်တယ်ဒီအောက်ကကျွန်တော်တို့ do while true ဆိုတဲ့ဟာကကျွန်တော်ဘာအတွက်ရေးရလဲဆိုတော့ကျွန်တော်တို့ sheet 2 set ကွနောက်ခုနကကျွန်တော်တို့လိုက်တဲ့ဒီမှာဒီဟိုပါဘောနော် V2 set ကွက်ကိုပြောတာဖြစ်ပါတယ်ဒီမှာမမြင်ရသေးဘူးကျွန်တော်ပြပေးမယ်နော်ဒီ V2 set ကွက်ထဲမှာပေါ်လာမဲ့နာရီအတွက်ကျွန်တော်တို့ဆက်ပြီးတော့ရေးထားတာဖြစ်တယ်အဲ့တော့ V2 set ကွက်ကျွန်တော်တို့ပြန်ပြီးကြည့်ကြည့်လိုက်အောင်နော်အဲ့ဒါကဘယ်လိုရေးထားလဲဆိုကျွန်တော်တို့ဒီနေရာမှာ do event ရေးထားတယ် she1 set rate နော် range ကိုကျွန်တော် V2 set ကွက်ကိုအတွက်ပေးတယ် equal to date at ဟိုပါဘောနော် date ကိုထပ်ပြီးတော့ထည့်မှာဖြစ်တဲ့ days နော်ပြီးရင်ဒီဘက်ထဲမှာကျွန်တော်တို့ကစက္ကန့်လေးရစပေါ်ကျင်တာကျွန်တော်တို့က s ကိုရေးတယ်ပြီးရင်ဒီမှာတစ်စက္ကန့်ပေါ်စေချင်တာဖြစ်တော့1လို့ရေးနော်ဒီတဲ့အခါမှာ she1 set rate 2အဲ့ rate 2ကိုကျွန်တော်တို့ပြန်ပြီးတော့အတွက်ကိုပြန်ညွှန်လာတာဖြစ်ပါတယ်ဒီတဲ့အခါမှာ application weight ဒီကောင်ကတော့သူ့ထဲမှာပေါ်လာမဲ့ကျွန်တော်တို့ format ကိုသတ်မှတ်ထားတယ်12နာရီ format ပေါ့နော်ဒီကောင်သတ်မှတ်ကျွန်တော်တို့ထည့်ပေးထားတာဖြစ်တယ်နော်ဒီတဲ့အခါမှာ command button 2ကတော့ကျွန်တော်တို့ reset အတွက်လုပ်ထားတာဖြစ်တယ်အဲ့တော့ reset ပြန်ချမယ်ဆိုရင်ကျွန်တော်တို့ she1 set အဲ့ဒီ range 2เนาะဒီ range 2ထဲမှာဘာဖြစ်မလဲဆို00ကျွန်တော်တို့ကလုံးဝ0 setting ပြန်ချမှာဖြစ်တဲ့အတွက်00ကိုပြန်ရိုက်ပေးထားတယ်ဒီတဲ့အခါမှာ she1 command button 1နဲ့မှာဘာဖြစ်မလဲဆိုဒီ command button 1နဲ့မှာ start ဆိုပြီးပြန်ပေါ်ပါစေဆိုပြီးရေးပေးထားတာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ true false အနေနဲ့ပြထားတာဖြစ်တဲ့အတွက်ဒီကောင်ကရိုက်လိုက်တဲ့အခါမှာ00 setting ချတဲ့အချိန်မှာ false ဖြစ်မယ်ဒီမှာလည်းကျွန်တော်တို့က false ဖြစ်သွားအောင်နော်ဖောက်ပြပြီးတဲ့အခါမှာဒီကောင်ကနောက်တစ်ခါပြန်ဆလာတဲ့အခါကျတော့မှဒီကောင် true ဖြစ်ဖို့အတွက်ရန်နေလို့ဖို့အတွက်ဒီမှာကျွန်တော်တို့ true ဆိုပြီးရေးထားတာဖြစ်ပါတယ်ဒီနေရာမှာ am တို့ ia တို့ကတော့ ia ဆိုတာတော့ if ကရှိတဲ့အတွက် ia ထားပေးထားတယ် am ဆိုတာကတော့ကျွန်တော်တို့နာယူ slot ရက်ဖို့အတွက် am ဆိုတာကိုထည့်ပေးထားတာဖြစ်ပါတယ်နော်အဲဆိုရင်ကျွန်တော်ဒါ VBA ရေးထားတဲ့အပိုင်းနဲ့ပတ်သက်ပြီးတော့အကြံဉာဏ်သဘောတရားကိုနားလည်လိုက်မယ်လို့ထင်တယ်နော်သင်တန်းမှာတော့ကျွန်တော်အသေးစိတ်တစ်ခုချင်းစီသင်တယ်ဒီမှာတော့ကျွန်တော်အချိန်ကိုငဲညာပြီးတော့အသေးစိတ်မပြောတော့ဒီလောက်ပဲပေါ့ဗျာနော်အဲဆိုရင်ကျွန်တော်တို့ဒီ button လေးတွေကအလုပ်လုပ်လို့ရတယ်ရပြီဆိုတဲ့အခါကျတော့ကျွန်တော်တို့ဒီနေရာမှာ developer tab ကိုသွားပြီးတဲ့အခါမှာဒီမှာ design mode ဆိုတဲ့ဟာကိုကျွန်တော်တို့ပိတ်ပေးဖို့လိုတယ်နော် design mode ကိုပိတ်လိုက်ပြီးတဲ့အခါကျတော့မှဒီမှာ start ကိုနှိပ်လိုက်မယ်ဆိုရင်ဒီမှာနာရီသွားနေတာကိုတွေ့ရလဲဒီပေါ်မှာလဲ stopwatch နာရီသွားနေတယ်ဒီမှာလဲကျွန်တော်တို့ post stop ဆိုပြီးတော့ပေါ်နေတာတွေ့ရလဲနော်အဲ့တော့ဒီနေရာမှာကျွန်တော်တို့ကရက်ချင်တယ်ဆိုသူ့ကိုမောင်းတဲ့ကလေးပေးလိုက်မယ်ပေးလိုက်တဲ့အခါမှာဒီမှာ reset ဆိုပြီးပြန်ပေါ်လာတယ်ဒီပေါ်မှာလဲ reset ဆိုပြီးပေါ်တယ်ကျွန်တော်တို့ခုနကပေါ်စေချင်တဲ့စာသားနော်နောက်ကန်ကာလာဒီအသိအောင်ဖြစ်သွားတယ်စာသားဒီအနက်ရောင်ဖြစ်သွားတယ်အဲ့ဒီပေါ်မှာကျွန်တော်တို့73စက္ကန့်ဖြစ်နေတာကို reset ပြန်ချခြင်းနဲ့ဆို reset ကိုနှိပ်လိုက်တာနဲ့ဒါ00 setting ကိုကြာသွားတယ်ဒီပေါ်မှာလဲ start ဆိုပြီးပြန်ပေါ်လာမှာဖြစ်ပါနော်အဲ့ဒါပြန်စားခြင်း start ကိုနှိပ်ရိုက်ခြင်း post stop ကိုနှိပ်အဲ့ဒါဆိုကျွန်တော်တို့ reset ပြန်ချခြင်း reset ကိုနှိပ်လိုက်နော်ဒါလို့ဆိုရပြီပေါ့နော် okay အဲ့ဆိုရင်အားလုံးပဲအဆင်ပြေကြပါစေခင်ဗျာ